နိုင်အပီပီစမတူနေပြီးတော့ဤ84ချိန်မြောက်ဒီကာယဝေးတကူတန်တန်းပို့ချရန်ဆရာဦးမြင့်စိုးကြွားရောက်လာပြီဖြစ်ပါသဖြင့်ဆရာကြီးသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုကျူတည်သောအားဖြင့်နမောတတ3ချိန်ရွတ်ဆို၍အခမ်းအနားပွင့်လှစ်ပြုနိုင်ပါရန်လေးစားရိုသေစွာပန်ကြားအပ်ပါれခင်ဗျာနမောနမောတတ္တသမာဓိဂုဏ်တောသာသနာ့တောသမာဓိဂုဏ်တောနမောတတ္တသမာဓိဂုဏ်တောသာသနာ့တောသမာဓိဂုဏ်တောနမောတတ္တသမာဓိဂုဏ်တောသာသနာ့တောသမာဓိဂုဏ်တောနမောတတ္တသမာဓိဂုဏ်တောသာသနာ့တောသမာဓိဂုဏ်တောနမောတတ္တသမာဓိဂုဏ်တောသာသနာ့တောသမာဓိဂုဏ်တောနမောတတ္တသမာဓိဂုဏ်တောသာသနာ့တောသမာဓိဂုဏ်တောနမောတတ္တသမာဓိဂုဏ်တောသာသနာ့တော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 သမာဓိဂုဏ်တောသာသနာ့တ
ဇေရုံအကြောင်းတော်မှာသတင်းသုံးတော်မူစဉ်အခါကဖြစ်ပါတယ်ဆူဇန်လိလာအတော်အကြောင်းအရာများကိုအခြေပြုပြီးတော့ယဟန်တို့ကိုမြတ်စွာဘုရားဟာသူတစ်ပါးကြီးစိတ်ဖြစ်ပုံကိုမသိ၍ဆူဇန်လိလာလို့သောယဟန်သည်ကိုယ်တိုင်ဟုတ်တိုင်းမှန်စွာသိမြင်သောဖျားဟုတ်မဟုတ်သိရန်မြတ်စွာဘုရား၌ဆူဇန်မှုကိုပြုတင်သည်ဟုမြတ်စွာဘုရားယဟန်တို့ကိုမိန့်ကြားတော်မူပါれဤသို့မိန့်ကြားသောအားဖြင့်သိစီရမှန်သည်အကုန်စင်သိမြင်တော်မူသောမြတ်စွာဘုရားဟာမြတ်စွာဘုရားဒီပင်လျင်စူဇံမှုကိုပြုတင်ကြောင်းယဟန်တို့ကိုမြတ်စွာဘုရားကဆိုဆုံးမာတဲ့တုတ်ဖြစ်တဲ့အတွက်ဝိမန္တကတုတ်လို့ဆိုခြင်းဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားသူတစ်ပါးရဲ့စိတ်ဖြစ်ပေါ်ပုံကိုစူးစမ်းလေ့လာဖို့ဆိုတဲ့နေရာမှာကိုကိုတိုင်းကသူတစ်ပါးရဲ့စိတ်ကိုသိနိုင်သောပုဂ္ဂိုလ်ဖြစ်မှသာလျှင်ပို၍အစဉ်ပြေသိနိုင်ကြောင်းအကြောင်းတရားတွေဖြစ်နေတော့ကြောင်းယဟန်တို့ဘုရားဟုတ်မဟုတ်ကိုသိစေရန်ပြုသင့်တယ်ဆိုပြီးအကြံဉာဏ်ပေးတယ်ယဟန်တွေကတော်ကြီးတော်မြတ်စွာဘုရားတပည့်တော်တို့ဟာတရားတော်တို့ဟာမြတ်စွာဘုရားကြီးဒါလည်းအမွန်စရှိပါတယ်ဘုရားမြတ်စွာဘုရားဒါလည်းညွန်ပြတာကုန်ဘုရားတပည့်တော်တို့ကိုစကားကြီးမြတ်စွာဘုရားကိုတော်တိုင်းဒါလည်းကြောကြားပြပြတော်မူပါတော့တောင်းပန်ကြတဲ့အခါမှာမြတ်စွာဘုရားကကောင်းပြီရှင်သားတို့ဒါဆိုရင်သင်တို့မှတ်သားနာယူကြကုန်လို့အတန်ပြောက်သွားပြီစရာဒုက္ခမှာအတန်ဟယ်လိုအတန်ဟာပြန်လာပြီပြန်လာပြီစရာဟုတ်ကဲ့ဟုတ်ကဲ့ယဟန်တို့ကအရှင်ဘုရားတပည့်တော်တို့ကိုရှင်ဘုရားလေးတရားတော်ပေါ်မှာအမှုစားရှိသောဖြစ်တော်မူသောကြောင့်ရှင်ဖားတရားလျင်အာမတော်ဖြစ်ဟုတ်မယ်လို့ဆိုတဲ့အချိန်မှာတပည့်တော်သူဒီသူတော်ရဲ့စိတ်ကိုမသိပြီးစူးစမ်းလေ့တော်ယဟန်ဟာမြတ်စွာဘုရားအပေါ်မှာမျက်စိဖြင့်မြင်ရနားဖြင့်ကြားရညဉ့်နှောင်းသောအကျင့်ရှိမရှိအရင်စူးစမ်းသင့်တယ်တကယ်လို့စူးစမ်းတဲ့အချိန်မှာညဉ့်နှောင်းသောအကျင့်မရှိဘူးဆိုရင်လဲနောက်အကောင်းဆိုးရောထွေးနေသောအကျင့်များရှိမရှိထပ်မံပြီးတော့စူးစမ်းသင့်ကြောင်းမြတ်စွာဘုရားကဟောတော်မူပါတယ်အဲ့တော့အကောင်းဆိုးရောထွေးနေသောအကျင့်များမရှိဘူးဆိုရင်လဲထပ်မံပြီးတော့ယူစင်သောအကျင့်များရှိမရှိမြတ်စွာဘုရားအဖို့၌လေးလံစူးစမ်းရမည်ဟုမြတ်စွာဘုရားကထပ်မံပြီးတော့မိန့်တော်မူပါတယ်ဆိုလိုခြင်းကတော့မြတ်စွာဘုရားဒီပင်လေးဟုတ်တိုင်းမှန်စွာတရားဒီပေါ်မှာကိုယ်တိုင်းထိုးထွန်းဉာဏ်စွာနဲ့တပ်ပြီးမြတ်ဉာဏ်ပိုင်ခြင်းဖြစ်လင်ကစားတင်တို့ဟာဒီလိုစူးစမ်းမှုမရှိဘဲနဲ့မနေကြနဲ့ဖရားကိုတော်တော်မှပဲစူးစမ်းမှုပြုကြရမယ်အဲ့တော့မျက်စိကမြင်နေရတယ်နားကကြားနေရတယ်ဆိုပေမဲ့အကျင့်တစ်ခုတည်းညင်တော်သောအကျင့်မရှိဘူးဆိုုံမျှနဲ့လည်းမယုံနဲ့ဦးနဲ့အကောင်ဆုံးရောထင်းသောအကျင့်များရှိမရှိတကယ်လို့မရှိဘူးဆိုတာတော့မှပဲယူစင်သောအကျင့်များရှိမရှိကိုထပ်မံစူးစမ်းဖို့ကိုညွှန်ကြားတော်မူတာဖြစ်ပါတယ်နောက်ဤသို့
စူးစမ်းခြင်းအပြင်ကျူးစင်သောအကျင့်များရှိကြောင်းမြင်ခဲ့မယ်မြတ်စွာဘုရားမှာကျူးစင်သောအကျင့်များရှိတယ်အဲ့ဒါကိုကိုယ်ကိုယ်တိုင်မြင်နေဆိုတော်လဲတဲ့ဤအရှင်သည်ဤကုသိုလ်တရားများ၌ကြာမြင့်စွာပင်ပြည့်စုံခဲ့သလိုလို့ထပ်မံပြီးတော့စူးစမ်းရပါလိမ့်မယ်တဲ့ဒါမှမဟုတ်ခဏတစ်ဖြုတ်မျှသာပြည့်စုံ၍နေသလိုထပ်မံစူးစမ်းသင့်တယ်လို့မြတ်စွာဘုရားကမိန့်တော်မူပါတယ်ဤသို့စူးစမ်းခြင်းအပြင်လည်းမလုံလောက်ဖဲနဲ့ကြာမြင့်စွာကပင်ပြည့်စုံသူဖြစ်ခဲ့သလိုဖြစ်ခဲ့သလားဆိုပြီးတော့ထပ်မံပြီးတော့လေစူးစမ်းသင့်ပါတယ်တဲ့အဲ့တော့ဒီအကျင့်တွေနဲ့ပတ်သက်လို့တကယ်အမှန်ကန်ရှိတယ်မြတ်စွာဘုရားရှင်မှာပြည့်စုံတယ်ဆိုပေမဲ့မြတ်စွာဘုရားတို့မြည်သည်ထင်ရှားခြင်းအချမ်းညာများခြင်းတို့ရောက်နေကြတဲ့အချိန်အခါမျိုးမှာအစုံတစ်ခုသောအပြင့်နာစာပေါ့အပြင့်တကုံစုသောအပြင့်နာစာများရှိသလိုလို့ထပ်မံပြီးတော့စူးစမ်းသင့်ပါတယ်တဲ့ယင်းသို့စူးစမ်းသည့်ဖြင့်ဤရှင်သည်ထင်ရှားခြင်းအချမ်းညာများခြင်းတို့ရောက်တော်လဲအစုံတစ်ခုသောအပြစ်အနာစာမရှိဟူ၍သိမြင်ခဲ့တော့ဤရှင်သည်ဘေးရန်မရှိဘဲလျက်မကောင်းမှုမှရှောင်ကျဉ်သူဟုတ်ပါသလားတတ်မဲ့ချင်းကင်းသဖြင့်ကာမဂုဏ်များကိုမမိဝဲသူဟုတ်ပါသလားဟုထပ်မှန်ပြီးတော့စူးစမ်းသင့်ပါတယ်တဲ့ဆိုလိုတာကတော့အကျင့်များဖြူစင်နေညဉ့်နွမ်းတော့အကျင့်တွေမရှိဘူးကိုကိုယ်တိုင်မျက်စိနဲ့မြင်နေကြားရတယ်ဒါပေမဲ့အဲ့တရားတွေဟာတဲ့ကြာရှည်မြတ်စွာဘုရားထံမှာတည်နေသလားခဏတစ်ဖြုတ်မျှတာတည်နေသလားဆိုတာကိုထပ်မံစူးစမ်းမှုပြုရမယ်လို့ဆိုလိုခြင်းဖြစ်ပါတယ်ကြာမြင့်စွာပြည့်စုံခဲ့သူဖြစ်တယ်ဆိုတာကိုသိတော်လဲတဲ့မြတ်စွာဘုရားတို့မြည်သည်အချမ်းရန်ရှိတယ်ထင်ရှားကြော်ကြားတယ်အဲ့ဒီထင်ရှားသူအပေါ်မှာအပြည့်နာစာများရှိသလိုလို့ထပ်မှန်ပြီးတော့စူးစမ်းရအောင်ပါမယ်တဲ့ယင်းသူစူးစမ်းသဖြင့်ဤရှင်မြတ်စွာဘုရားဟာတဲ့တင်ရှားခြင်းအချမ်းညာများခြင်းသို့ရောက်တော်လဲတစုံစုံအပြည့်နဲ့စာမရှိဘူးဟူ၍မြင်ခဲ့သည်ရှိတော်တဲ့ဤမြတ်စွာဘုရားဟာဘေးရန်မရှိဘဲလျက်မကောင်းမှုမှရှောင်ကျဉ်သူဟုတ်ပါသလားတတ်မဲ့ခြင်းကင်းသဖြင့်ကာမဂုဏ်ကိုမမီဝဲသူဟုတ်ပါသလားလို့ထပ်မှန်ပြီးတော့စူးစမ်းလေ့လာရမှာဖြစ်ပါတယ်လို့မြတ်စွာဘုရားကဆိုလိုခြင်းဖြစ်ပါတယ်အဲ့ဒီအချိန်မှာယဟန်ဒီဟာတင်မဖျားတပည့်တော်တို့အနေနဲ့ပေါ့နော်စူးစမ်းမှုကိုပြုပေးရညစာပြညပြမှသာလေတပည့်တော်သိရမှာပါဗျာကောင်းဒီဝဲသူဖြစ်ဤဟုသိမြင်ခဲ့တော့အခြားယဟန်ကြီးကငါရှင်အဘဲကြောင့်ဤသို့ဆိုရပါသည်ဟုမေးမယ်ဆိုရင်တဲ့မေးလာခဲ့မယ်တခြားယဟန်ကြီးကမေးလာခဲ့မယ်ဆိုရင်သင်ဘလို့ဖြေမလဲပေါ့ဖြေနည်းလေးကိုညစာဖျားကထပ်မှန်ပြီးတော့ဤသို့ဖြေရမယ်ထမညွှန်ကြပါတယ်ငါရှင်တို့တဲ့မြတ်စွာဘုရားရှင်သည်တန်ခါအလယ်၌တန်ခါအလယ်၌နေစဉ်၎င်းတပါးတဲ့နေစဉ်၎င်းနောက်အခြားတပါးသောယဟန်တို့ကိုအကျင့်ဂုံဖြင့်မတီမဲ့မြင်မပြူဘူးတဲ့အဲ့ဒီပြူခြင်းမပြူခြင်းကိုရှိမရှိดาวเลยซ้ําเสียเอาเหมะเด้แต่เจ้ามรุตว่าเปียวซูโลจินาก็တော့မျက်စွာဘုရားဟာမျက်စွာဘုရားမှန်တော်လဲသီလအားဖြင့်ကြီးကျယ်မြင့်မြတ်တယ်ဂုံအားဖြင့်ကြီးကျယ်မြင့်မြတ်တယ်ထင်ရှားခြင်းကြော်ကြားခြင်းကြီးကျယ်မြင့်မြတ်တယ်ဒီဂုံนี่เนี่ยตังฆอเลมาမတိမဲ့မြင်ပြုတာ ड़ी ရှိသလားမတိမဲ့မြင်ပြုမှု ड़ी ကိုတွေ့အောင်ရှားကြစူးစမ်းကြပေါ့နော်ဒါကိုဆိုလိုခြင်းဖြစ်ပါတယ်။နောက်ငါရှင်တို့တဲ့မျက်စိမြင်ရ
နားပြင်ကြားရမကောင်းမှုတွေကိုမတိမြင့်မှုပြုတွေကိုမပြုဘူးဘေးရန်နေတတ်မဲ့ချင်းကင်းသဖြင့်ကာမဂုဏ်မှမိဝဲသူဖြစ်ကြောင်းပွင့်ဟမိန်ကြားသည်ကိုတပိတော့ကြားနာရခဲ့ရသည်လို့လေဖြေကြားရမယ်လို့မြတ်စွာဘုရားသင်တော်မူပါတယ်ဒီလိုတခြားယဟန်မေးလာမယ်ဆိုရင်ပေါ့နော်တန်ခါလည်းမရှိစဉ်မတိမဲ့မြင့်ပြုသလားတပားတဲ့နေစဉ်ရောမတိမဲ့မြင့်တန်ခါဒီပုံမှာပြုသလားအဲ့ဒီတော့တခြားယဟန်ဒီအပေါ်မှာဒီဂုံသိက္ခာပြင်အကျင့်ဂုံနဲ့မတိမဲ့မြင့်မပြုဘူးဆိုရင်တော့မပြုဘူးဆိုတာကိုတဲ့မြတ်စွာဘုရားပြောကြားတဲ့အတွက်တပိတော့ကြားခဲ့ရပါသည်လို့ဖြေရမယ်ဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယဟန်တွေကိုတင်ပြနေတာဖြစ်ပါ။နောက်ယဟန်တို့မျက်စိပြင်မြင်ရနားပြင်ကြားရမြင်နှမ်းသောအကျင့်ရောထွေးသောအကျင့်ဖြူစင်သောအကျင့်များရှိခြင်းမရှိခြင်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုလည်းမေးလျှောက်အပ်ပါတယ်တဲ့အရှင်ဖုရားကိုယ်တိုင်လဲစူးစမ်းမြတ်စွာဘုရားကိုလဲသွားရောက်ပြီးမေးလျှောက်ရမယ်အရှင်ဖုရားမှာမျက်စိနဲ့မြင်ရနားဖြင့်လဲကြားရညင်နှောသောအကျင့်တွေရောထွေးသောအကျင့်တွေယူစင်သောအကျင့်တွေရှိမရှိပတ်သက်ပြီးတော့အရှင်ဖုရားမှာရှိပါသလားဖုရားလို့သွားရောက်ပြီးမေးလျှောက်တင်ပါတယ်တဲ့ဒီလိုမေးလျှောက်တဲ့အချိန်မှာမြတ်စွာဘုရားဖြေချမယ်ပေါ့လေမရှိချောင်းကိုဝန်ခံလိုက်မယ်ပေါ့အဲဝန်ခံတော့မှတခြားယဟန်တွေကမေးလာခဲ့ရင်မြတ်စွာဘုရားကိုတော်တိုင်ကဖြေကြတာဖြစ်တယ်ဆိုတာကိုပြန်လည်ပြီးတော့မိတ်ဆိုရမယ်လို့မြတ်စွာဘုရားသင်တော်မူခြင်းဖြစ်ပါတယ်။နောက်ဤသို့မြတ်စွာဘုရားပေါ်မှာစူးစမ်းမှုတွေပြုပြီးမြတ်စွာဘုရားသင်ကြားတဲ့တရားတွေကိုနာယူဖို့အတွက်မြတ်စွာဘုရားထံမှာချင့်ကပ်တခြားသူတည်တဲ့လွန်ကဲတယ်လွန်ကဲတဲ့လွန်ကဲအောင်မုံမြတ်တည်တဲ့မုံမြတ်တော်တရားတွေကိုအဖြူနဲ့အမဲရှင်တွဲပြီးဟောကြားတော်မူတတ်သောမြတ်စွာဘုရားဟာအဲ့တရားတွေကိုနာကြားရသောတပည့်တွေဟာထူးခြားစွာတရားတော်ပေါ်မှာသိတယ်သိမြင်လာတယ်ပိုင်းခြားစွာသိမြင်ပြီးတော့အချို့သောတရားတွေကိုမိမိကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်နိုင်တဲ့အဆင့်သူရောက်လာတယ်တဲ့။ဒါမြတ်စွာဘုရားပေါ်မှာစူးစမ်းခြင်းအားဖြင့်မြတ်စွာဘုရားတရားတော်တွေကိုနာကြားခြင်းအားဖြင့်ရရှိလာတဲ့သုတမယဉာဏ်နေစိန်နာမယဉာဏ်တို့ရောက်ရှိကြောင်းအဆင့်ကိုဆိုလိုခြင်းဖြစ်ပါတယ်။တချို့အကြောင်းအရာတွေကြတော့အကုန်လုံးမသိတော့လေ။တချို့အကြောင်းအရာတွေကမြတ်စွာဘုရားအဆုံးအမတရားတွေပေါ်မှီးပြီးတော့မြတ်စွာဘုရားချပေးတဲ့ပေတံနဲ့ပေါ့တိုင်းတာပေါ့တိုင်းတာခြင်းအပြင်တချို့တရားတွေကိုသိတော်မူတယ်ဒီလိုဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်မြတ်စွာဘုရားတရားတော်တွေကိုကျွန်တော်တို့ဒီလဲအခုနိကေစာပေတွေကိုလေ့လာကြတယ်အတတ်နိုင်ဆုံးအသည့်တွေတိုးလာအောင်ဘုသူတာတွေတိုးလာအောင်သုတမယဉာဏ်တွေတိုးပွားလာအောင်ကျွန်တော်တို့တွေအခုသင်တန်းတွေကိုတက်ပြီးတော့ဆောင်ရွက်နေကြခြင်းဖြစ်ပါတယ်ဒီရမှာတစ်ဆင့်ကျွန်တော်တို့တွေဟာတချို့အကြောင်းအရာတွေကိုမိမိအသည့်နဲ့သူတည်းမင်းညာနဲ့မှားတယ်မှန်တယ်ဆိုတာကိုဝေဖန်ပိုင်းခြားပြီးတော့ကိုကိုတိုင်ခံစားသိမြင်ကြရတာတွေလည်းရှိပါပဲဒီအကျိုးတူးလေးတွေကိုယဟန်ဒီမှာလည်းမြတ်စွာဘုရားကိုတော်တိုင်ကိုစူးစမ်းမှုအားဖြင့်စူးစမ်းခြင်းအားဖြင့်ပညာတွေဖြစ်ထွန်းလာတယ်မြတ်စွာဘုရားတရားတွေနာခြင်းအားဖြင့်ကိုတိုင်ဆုံးဖြတ်နိုင်တဲ့အဆင့်ကိုရောက်လာကြတယ်ဒါဟာတရားတော်ရဲ့တင်ကြငွေရခြင်းရဲ့အကျိုးတရားတွေပဲဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောင်းနိုင်ကမှန်စွာသိမြင်တာဘုရားစင်စင်ဖြစ်တယ်ဆိုတော့ကိုယ်ပိုင်ဉာဏ်နဲ့သိလာတယ်သိလာတာဘာကြောင့်လဲဆိုတော့ကိုယ်တိုင်သုတ္တမယဉာဏ်ဤစိန်နာမယဉာဏ်အချင်းစီပိုင်းခြားနိုင်လာလို့သိလာခြင်းလည်းဖြစ်ပါတယ်ဒါကြောင့်မလို့မြတ်စွာဘုရားရှင်ဟာဘုရားစင်စစ်ဖြစ်တော်မူတယ်။တရားတော်ဟာလည်းမြတ်စွာဘုရားကိုတော်တိုင်ကောင်းစွာနီးသွယ်သွယ်ဖြင့်ဟောကြားတော်မူအပ်သောတရားတော်အစစ်ဖြစ်တော်မူတယ်။ဘုရားရှင်ဤသားတော်တန်ဃာတော်များသည်လည်းကောင်းစွာကျင့်သောတန်ဃာတော်များဖြစ်တယ်လို့ယုံမတန်ရာကင်းစွာ
ကိုယ်ပိုင်အသိနဲ့သိလာတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီတရားတော်မြတ်တွေကိုမြတ်စွာဘုရားရဲ့အဆုံးအမတရားတွေကိုသင်ကြားခွင့်ရခြင်းအကျိုးကျေးဇူးတရားအနေနဲ့ယုံမတန်တရားတွေဘုရားတရားတန်ခါယရဏမြတ်သုံးပါးအပေါ်မှာကင်းလာတာဖြစ်ပါတယ်။ဒီအကျိုးတရားတွေကိုခံစားရမယ်တဲ့မြတ်စွာဘုရား။အဲ့တော့ဒါဆိုရင်တဲ့မြတ်စွာဘုရားရဲ့တရားတော်ကိုနာကြားခွင့်ရခြင်းကြောင့်မိမိကိုယ်တိုင်ဆုံးဖြတ်နိုင်တဲ့ယုံကြည်ရုပ်ဆောင်ကိုဖြေကြားတဲ့အခါမှာအဲ့လိုကြောင့်ဘာဖြစ်လို့အဲ့ဒါလို့ဖြေကြားရတယ်လဲပေါ့အဲ့တော့အမှန်ဖြင့်ယဟန်တို့တဲ့အမှန်မတင်တဲ့စုံတရားတော်သူဟာအထက်ပါအကြောင်းအရာနဲ့ပတ်သက်ပြီးတော့ဘုရားတရားတန်ခါယရဏမြတ်သုံးပါးအပေါ်မှာပုတ်အခရာတို့ဖြင့်ဘုရားရှင်ပေါ်ဝဲယုံကြည်ခြင်းအရင်မြစ်ဖြစ်ပြီးတည်တယ်ဤသို့ယုံကြည်ခြင်းကိုအကြောင်းအရာနဲ့ပြည့်စုံ၍ဉာဏ်အမြင်မှာအရင်ကရှိသောယုံကြည်မှုဖြစ်လာတယ်ဆိုရင်အဲ့ဒီယုံကြည်မှုဟာမှန်ကန်တယ်မြတ်စွာဘုရားကဒီလိုယုံကြည်မှုကိုရလာလိမ့်မယ်တခြားတစ်ယောက်ကဝင်ရောက်ပြီးတော့လောက၌ယဟန်ပုံနာနတ်ယမစသည်တို့တွင်တစ်စုံတစ်ယောက်သောအကြောင်းတရားဖြင့်မွှေရှားနိုင်ခဲ့ခိုင်မြဲတဲ့ယုံကြည်မှုသဒ္ဓါတရားကိုရရှိမှာဖြစ်ပါတယ်တဲ့။ဘာကြောင့်လဲဆိုတော့ကိုကိုတိုင်းပိုင်းခြားသိမြင်နိုင်တဲ့ဉာဏ်အမြင်စင်ကြယ်လာလို့လေဤအတိတူးတွေကိုရရှိခြင်းဖြစ်တဲ့သဒ္ဓါတရားတွေဟာခိုင်မြဲသောသဒ္ဓါတရားတွေဖြစ်လာပြီးတော့ဘုရားတရားယရဏဘုရားရတန်ကယရဏမြတ်သုံးပါးအပေါ်မှာယုံကြည်မှုတွေကတိုးပွားပြီးစင့်ကဖြင့်ဖြစ်ပေါ်လာရခြင်းဖြစ်ပါတယ်လို့ဆိုလိုခြင်းဖြစ်ပါတယ်။ဤသို့တော်ကိုပြန်ပြီးတော့အနှစ်ချုပ်မယ်ဆိုရင်ဘုရားရှင်ကိုတော်တိုင်ကပင်စူဇံမှုကိုအားပေးချီးမြှောက်တော်မူပါတယ်။ဒီတိုင်းမနေကြနဲ့အဲ့တော့ကျွန်တော်တို့ပိသမုတ်တိဏီကုံးရွာကာလာမတုတ်မှာလဲဒီကလာမတို့ဆယ်ချက်မှာလဲဒီစူးစမ်းမှုကိုအခြေခံပြီးတော့ဗလဲအယုံကြည်မှုတရားတရားတွေမှန်ကန်ဖို့အတွက်ကိုဟောကြားတာလည်းရှိပါတယ်ဒီမှာလဲဒီလိုပါပဲအဲ့တော့စူးစမ်းမှုစူးစမ်းခြင်းအပြင်ဝိမာန်တလို့ခေါ်တဲ့ပညာတွေတိုးပွားခြင်းအကြောင်းတရားတွေဟာရရှိလာမဲ့အကျိုးတရားတွေဟာကိုကိုတိုင်အမှားနဲ့အမှန်ကိုခွဲခြားနိုင်တဲ့အသိဉာဏ်တွေလည်းရင့်တန်စီလာနိုင်တာကိုလည်းဤတုတ်တော်ကိုမိလာခြင်းအားဖြင့်အာ interpretation of course ဘယ်ပါအောင်လဲဘယ်ဆုံးတောင်းဆုံးကနေလိလာစူဇန်းသင်ချောင်းကိုလည်းမြတ်စွာဘုရားကညွှန်ပြတော်မူပါတယ်အဲ့တော့ဆရာကောင်းဆရာမှန်ကလျာဏမိတ္တကောင်းကိုစီကခွင့်ရပြီးတော့ကောင်းမြတ်သောမှန်ကန်သောတရားတွေကိုနာကြားခွင့်ရခြင်းအားဖြင့်တချို့သောတရားတွေကိုမိမိကိုယ်ပိုင်ညံဖြင့်ဆုံးဖြတ်နိုင်ခြင်းကိုရောက်နိုင်တဲ့အကျိုးတရားတွေလည်းခံစားရရှိတယ်လို့ဒီတုတ်ကိုဝိမာတတုတ်ကိုလေ့လာခြင်းအပြင်ကျွန်တော်တို့သိမြင်နိုင်ပါတယ်ယုံမတန်တရားတွေကင်းပြီးတော့ဘုရားတရားတန်ခါယရဏမြတ်သုံးပါးအပေါ်မှာယုံကြည်မှုသဒ္ဓါတရားဟာခိုင်မြဲခြင်းကိုဟာအသက်နဲ့ခန္ဓာမြဲနေသည်၍မိမိရဲ့ယုံကြည်မှုသဒ္ဓါတရားကိုမိသူတယုတ်တို့ကမှဝင်ရောက်ပြီးတော့ဖြည့်ဆည်းနှောက်ယှက်ကိုမရလောက်အောင်ခိုင်မာသောသဒ္ဓါတရားတွေနဲ့အဆင့်ထိရောက်နိုင်အောင်လဲဤသုတ်တော်ကညွှန်းဆိုတော်မူပါတယ်ဤမှာတွင်ဝိမန္တကတုတ်ကိုဤကုန်းချုပ်ပါတယ်ခင်ဗျာဒုတိယတုတ်တော်ကတော့ကောတံပိယတုတ်ဖြစ်ပါတယ်ကောတံပိယတုတ်ကတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောတံပိပီကောတိတာယုံကျောင်းတိုက်မှာ
တရင်သုံးတော်မူစဉ်အခါကဖြစ်ပါတယ်မြတ်စွာဘုရားဟာကောသံဘီပြည်သားယဟန်ချင်းချင်းခက်ရံနေဖြစ်ပွားနေတယ်အယူဝါဒတွေကွဲပြားပြီးတော့နှုတ်လန်ထိုးပြီးတော့ညင်းခုံစူပွက်နေတာကိုမြတ်စွာဘုရားသိတော်မူသောအခါထိုးခက်ရံဖြစ်ပွားတဲ့ယဟန်တွေကိုကောသံဘီပြည်သားယဟန်တွေကိုခေါ်ယူပြီးတော့ယဟန်တို့တင်တို့အချင်းချင်းနှုတ်လန်ထိုး၍နေသောတင်တို့အားသတင်းသုံးသူအပေါ်ပေါ့သတင်းအတူတူသတင်းသုံးနေကြတဲ့လူတွေအပေါ်မှာမျက်မှောက်၌ဖြစ်စေမျက်ွယ်၌ဖြစ်စေကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာရှေ့ရှုတီပါဤလောလို့ဘောတံမီယဟန်များကိုမြတ်စွာဘုရားမေးတော်မူပါတယ်ပြီးတဲ့အချိန်မှာဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့သတင်းသုံးပေါ်အချင်းချင်းကာယကံအပြင်ဝစီကံအပြင်မနောကံအပြင်မေတ္တာတရားတွေရှေ့ရှုမတီးပါဘူးဗျာတပည့်တော်တို့ခိုက်ရန်ဖြစ်ပွားညင်းခုန်နေပါတယ်လို့ဝန်ခံပြီးတော့လျှောက်ထားကြပါတယ်အဲ့ဒီလိုလျှောက်ထားတဲ့အခါမှာမြတ်စွာဘုရားကတုတ်ဆအချင်းကြီးသောယောက်ျားတို့ဆိုပြီးတော့ဆိုတော်မူပါတယ်အဲ့တော့ဒီမှာဒီတုတ်တော်ကိုလေ့လာခြင်းပထမတော့ယဟန်နေဆိုပြီးတော့သုံးနှုံးပြီးတော့ဒီကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာတွေကိုမဆောင်ထိမ့်ပဲနဲ့နှုတ်လန်ထိုးတယ်အယူဝါဒခက်ရံဖြစ်ပွားတယ်ညင်းခုန်ကြတယ်ဆိုတာယဟန်နေအဖို့မှာမရှိအပ်ဘူးပေါ့နော်ယဟန်မဟုတ်ဘူးဆိုတဲ့သဘောပေါ့ဒီလိုဆိုချင်းကျွန်တော်ကတော့သဘောအပ်တယ်လို့သဘောပေါက်ပါတယ်အဲ့တော့အချင်းကြီးသောယောက်ျားတွေလို့ဒီတုတ်တော်မှာမြတ်စွာဘုရားသုံးတော်မူပါတယ်ယုံစားအချင်းကြီးပဲအဘဲကြောင့်ဘဲအကျိုးကြောင့်ဘဲအကြောင်းကြီးကြောင့်ခိုင်ရန်ငင်းခုန်မှုပြုနေပါသလဲနှုတ်လန်ထိုးနေကြသလဲယဟန်တို့ဤသို့ခယံဖြစ်နေခြင်းနှုတ်လန်ထိုးခြင်းအပြင်အဘယ်သူတို့အကျိုးကိုရရှိနေသလဲဘလောက်ထိဟိုကြီးကျယ်တဲ့ပြဿနာလဲလို့ဆိုလိုခြင်းဖြစ်ပါတယ်ပေါ့နော်အဲ့တော့သင်တို့ဟာသင်တို့ရဲ့ထံမှာချစ်ခင်လေးစားအချင်းကိုပြုတ်တက်ပြီးတော့အမြင့်မပြအောင်းမေ့တတ်သောသာရဏီယတရား6ပါအယူဝါဒမကွဲပြားပဲတပေါင်းစီဖြစ်စီနိုင်သောတရားဤ6ပါးကင်းနေကြတာဖြစ်တယ်အဲ့တော့သာသနိယတရား6ပါးဟာသင်တို့ထံပါမှာကွဲပြောက်နေတယ်သင်တို့သာသနိယတရား6ပါး ਨੇ ပြည့်စုံွာကျင့်ဖို့လိုအပ်တယ်မြတ်စွာဘုရားဆုံးမတော်မူပါတယ်အဲ့တော့သာသနိယတရား6ပါးဆိုတာကတော့သတင်းသုံးဖို့တို့အပေါ်အဝယ်မှာမျက်မှောက်၌ဖြစ်စီမျက်ွယ်၌ဖြစ်စီကာယကံမေတ္တာရှေ့ရှုတည်ရမယ်ဆိုလိုတာတော့ငယ်တယ်ကြီးတယ်မဟုတ်ယဟန်ချင်းချင်းအပြန်အလှန်လေးစားသမှုနဲ့ကာရဝတရားနိဝရတရားတွေနဲ့ယောဘာပျောက်ပယ်သွားတဲ့အချိန်မှာခိုက်ရန်ဖြစ်ပွားမှုဆိုတာဖြစ်ပေါ်လာမှာပဲပုရုဇဉ်ယဟန်တွေအတွက်ကာယကံမေတ္တာဟာအရေးကြီးတယ်။အကြောင်းမို့ကာယရာမေတ္တာတယောက်နဲ့တူအပြန်လှန်ဂါရဝတရားနိဝရတရားတွေထားပြီးတော့မှဝါကြီးဝါငယ်အပြင်ယူသေးသမှုရှိပြီးတော့မှအပြန်လှန်စောင့်ရှောက်ကြမယ်ဆိုရင်မေတ္တာဆိုတဲ့သဘောကတော့ဗမောကကျုပ်ဆရာတော်ကြီးမိန့်တော်မူတဲ့တရားတွေကအတိုင်းဆိုရင်ဒါဘောရာစိတ်ပေါ့မိတ်ဆွေစိတ်ပေါ့မိတ်ဆွေတွေကင်းပြတ်သွားလို့မိတ်ဆွေတွေမထားနိုင်ကြလို့ကာယကံမေတ္တာတွေပြတ်ပြီးတော့အချင်းချင်းခိုက်ရန်ဖြစ်ပွားညင်းခုန်ပြီးတော့နှုတ်လန်ထိုးနေကြခြင်းဖြစ်တော့ကြောင့်ကာယကံမေတ္တာဟာရှေ့ရှုထားတဲ့နေဤတရားရှိလာပြီဆိုရင်သင်တို့ဟာခိုက်ရန်ဖြစ်เสียအကြောင်းနေပါလာလိမ့်မယ်ပုရုဇဉ်ယဟန်နေဆိုပေမဲ့ပေါ့နော်မေတ္တာတရားအရေးကြီးမားတယ်ဆိုတဲ့အကြောင်းကိုဆိုလိုခြင်းဖြစ်တယ်နောက်နံပါတ်1ကတော့
ဝစီကံမေတ္တာကိုရှေ့ရှုထားသလားဝစီကံမေတ္တာလည်းဒီလိုပဲနှုတ်ဤဆောင်းပါခြင်းတယောက်နဲ့တယောက်ကိုအကောင်းမြင်သောစိတ်ထားနဲ့ဆိုကြတဲ့နေရာမှာလိမ္မာရင်ကြီးချိုးသာအေးပေါ့ဤစကားတော်နဲ့အညီအကျိုးရှိရာကိုမိန့်တော်မူပြီးသွန်သင်ဆုံးမပြီးတော့တယောက်နဲ့တယောက်အပြန်အလှန်အဖြစ်နှုတ်လံမထိုးကြဘဲနဲ့စကံတိုင်းမလူးကြဘဲနဲ့ယဟန်ချင်းချင်းဟာဖေးကမကပြေပေါ့နှုတ်ဤဆောင်မခြင်းဖြင့်ကိုညီဆောင်လျှောက်တဲ့နဲ့ဝစီကံမေတ္တာထားတဲ့နဲ့ဒါကြောင့်မလို့ဝစီကံမေတ္တာဟာအရေးကြီးလှတယ်မြတ်စွာဘုရားသင်တို့ဝစီကံမေတ္တာကိုရှိကိုရှိရမယ်ဒီလိုဆုံးမတော်မူပါတယ်နံပါတ်3အချက်ကတော့မနောကံမေတ္တာဖြစ်ပါတယ်တော့တပါးနဲ့ပါအချင်းချင်းခိုက်ရန်ဖြစ်ကြတယ်ဆိုတာကောင်းကွက်ကိုရှာမကြည့်နိုင်လို့ကောင်းကွက်ကိုရှာပြီးတော့မတွေးနိုင်ကြလို့ယောနီတော်မရဒီကာရအစိတ်ဒီကင်းလာခဲ့လို့တယောက်နဲ့တယောက်အပြစ်ကိုသာရှုမြင်ပြီးတော့အာယောနီတော်မရဒီကာရတွေကြွမ်းမို့လာလို့သာလျင်တယောက်နဲ့တယောက်အပြစ်တွေမြင်ပြီးတော့ငင်းကြခုံကြနှုတ်လန့်ထိုးကြဖြစ်တယ်ဒါကြောင့်မလို့မနောကံမေတ္တာကိုရှေ့ရှုထားတဲ့နေတဲ့တို့တွေနံပါတ်၄အချက်တရားတော်ကတော့တရားသဖြင့်ရလာတဲ့လလဘတ်တွေကိုတရင်သုံးပေါ်တို့နဲ့ခွဲဝေပြီးသုံးဆဲရမယ်ပစ္စည်းလေးပါအပေါ်မှာမြတ်မြတ်တတခွဲဝေသုံးဆွဲခြင်းအပြင်လလဘတ်ကြောင့်ကွဲပြားခြင်းကိုလည်းမဖြစ်နိုင်သလိုလလဘတ်ကြောင့်လည်းအပြစ်တည်းမဖြစ်ကြဘူးငင်းခုန်ခြင်းလည်းမဖြစ်ရဘူးဒါကြောင့်မလို့သင်တို့ဟာရရှိလိုက်လလဘတ်ကိုမြတ်မြတ်တတခွဲဝေသုံးဆွဲဖို့ဆောင်ရွက်ရလိမ့်မယ်ဒီလိုမြတ်စွာဘုရားကဆုံးမတော်မူပါတယ်နံပါတ်5အချက်ကတော့တမာရီကိုဖြစ်စေနိုင်သောအကျင့်သီလတို့၌တရင်သုံးပေါ်တို့နှင့်တူမြစွာကျင့်သုံးရမယ်ဒီအချက်ဟာယဟန်တန်ဃာတို့အတွက်အင်မတန်မှအရေးကြီးလှပါတယ်နော်ဘာကြောင့်လဲဆိုတော့သီလကိုဖြစ်စေနိုင်သောအဲတမာရီကိုဖြစ်စေနိုင်သောသီလဆိုတော့သီလဝိသုဒ္ဓိဖြစ်အမှာပေါ့ဟောယဟန်နေဆိုတော့228ပါသောသိက္ခာတော်သီလတော်မြတ်တွေကိုစောင့်ထိုင်းကြရမယ်အကျဉ်းအဖြစ်ပေါ့အကျဉ်းအဖြစ်ဆိုရင်ဂရီ9180 5သန်းနဲ့36000ရှိတဲ့သီလအကျယ်ကိုလေသီလဓိဝိသုဒ္ဓိဖြစ်အောင်သီလဓိစင်ကြအောင်ဒါမှဒီအသည့်သီလအနေမှာတမာတိကိုရရှိနိုင်တာမဟုတ်တမာတိကိုဖြစ်စေတဲ့သီလတွေမရှိကြလို့တဲ့ဦးနဲ့တဦးခိုက်ရန်ဒေါသတွေဖြစ်ကြတယ်ငင်းညာတယ်ခုံကြတယ်နှုတ်လန့်ထိုးကြတယ်ဆိုတာကိုဖြစ်ချင်းဖြစ်တယ်အဲ့တော့သီလကိုလည်းအထူးအတိသီလဖြစ်အောင်တမာတိဖြစ်သောသီလတွေဖြစ်အောင်တရင်သုံးပေါ်အချင်းချင်းတူမျှစွာဖြင့်လိုက်နာကျင့်သုံးကြဒါမှသာလျှင်သင်တို့ဟာငင်းခုံခြင်းခက်ရန်ဖြစ်ပွားခြင်းတွေဘေးတွေရနေကင်းဝေးနိုင်မယ်လို့မြတ်စွာဘုရားကမိန့်တော်မူပါတယ်နံပါတ်6သာရဏိယတရား6ပါးမြောက်ကတော့ဝစင်းရဲမှလွတ်မြောက်ကြောင်းဖြစ်သည့်မြတ်သောအယူအားဖြင့်တရင်သုံးပေါ်တို့နှင့်တူမျှသောအယူရှိခြင်းလို့ဖြစ်တယ်အဲ့တော့အယူဆိုတော့တန်ဃာရဲ့အနေအဓိပ္ပာယ်ကသီလနဲ့အယူတူမျှရမှာ။သီလကလည်း228သောသိက္ခာပုဒ်ဒီနဲ့အယူကလည်းဩအကြောင်းတရားကြောင့်အကျိုးတရားဖြစ်တဲ့ကံကံရဲ့အကျိုးဒီအကြောင်းတရားတွေကိုလက်ခံပြီးတော့အယူကလည်းတူမျှမယ်သီလလည်းတူမျှမယ်ဆိုရင်တန်ဃာဆိုတဲ့အဖွဲ့အစည်းပေါ့နော်၄ပါးမှအထက်တော့ဖွဲ့စည်းထားသောအဖွဲ့အစည်းကိုတန်ဃာလို့ဆိုခြင်းကြောင့်တန်ဃာအချင်းချင်းခိုက်ရန်ဒေါသဖြစ်ပွားခြင်းဟာမဖြစ်နိုင်တော့ဘူးအဲ့တော့အမြင်ကလည်းတူရမယ်အယူတူရမယ်ပေါ့နော်အဲ့တော့သီလလည်းတူမယ်အယူဆဝိစင်းရဲ့ဒုက္ခနဲ့လွတ်မြောက်ကြောင်းအယူကလည်းတူမြမယ်ဆိုရင်ဒီတယောက်နဲ့တယောက်နှုတ်လန့်ထိုးခြင်းခိုက်ရန်ဒေါသဖြစ်ခြင်းအကြောင်းတရားတွေဟာဖြစ်เสียအကြောင်းမရှိဘူးအဲ့တော့ဒီသာသနာ့ရေးတရား6ပါးထဲမှာပြန်ပြီးတော့ကြည့်မယ်ဆိုရင်တဲ့အ
ိတ်တဲ့အိမ်မှာယဟန်တို့တဲ့ထွတ်တတ်ထားတဲ့အိမ်၌အထုတ်ဟာအချုပ်ချာဖြစ်တယ်လို့အမြဲမပြတ်အောင်းမိတ်တိုက်သောသာသနာ့တရား6ပါးတို့တွင်ဝစင်းရမလွတ်မြောက်ကြောင်းဖြစ်သည့်မြတ်သောအယူသည်အချုပ်ချာဖြစ်တယ်တဲ့ဒီသာသနာ့တရား6ပါးထဲမှာနောက်ဆုံး6ပါးမြောက်ဟာအချုပ်ပဲဒီအယူတွေကွဲပြားသွားတယ်ဆိုရင်အမြင်တွေကွဲပြားသွားတယ်ဆိုရင်တန်ခါချင်းချင်းဟာခက်ရံဒေါသဖြစ်ငင်းခုန်ခြင်းတွေဖြစ်ကြလိမ့်မယ်ဒီကဲ့သို့ပဲအိမ်မှာလဲဒဇက်မိတ်ခေါင်မိုးရှိကြတဲ့နေရာမှာခေါင်မိုးမလုံရင်ဒဇက်မိတ်လုံစရာအကြောင်းမရှိတော့ဘူးအဲ့တော့ခေါင်မိုးဟာအချုပ်ချာကြတယ်ဒီလိုပဲသာသနာ့တရား6ပါးထဲမှာအယူစင်ကြယ်ဖို့ဒိဋ္ဌိဝိတုဒ္ဓိဖြစ်ဖို့အရေးကြီးလာကြောင်းမြတ်စွာဘုရားကဆုံးမတော်မူပါတယ်အဲ့တော့အမြင်နေစင်ကြယ်သွားပြီဆိုရင်ဘာတွေဖြစ်လာမလဲတီလာတယ်တီတယ်အမြင်လဲစင်ကြယ်တယ်တဝူးနဲ့တဝူးလဲတရင်တော့မဟုတ်အချင်းချင်းလတ်လာဘက်ကိုခွဲချမ်းပြီးတော့မျက်မျက်တတ်တာသုံးဆွဲကြတယ်ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာအပြင်လဲတဝူးနဲ့တဝူးရှေ့ရှုပြီးတော့ထားကြတယ်ဆိုရင်ဦးသာမီးရ6ပါးနဲ့ပြည့်စုံလာတဲ့အခါအရိယာအရိယာညာခုနှစ်ပါးအဆင့်ကိုရောက်လာလိုက်တယ်။ဘုရားဆရာတို့ဘောတံမီယဟန်များကိုဆိုလိုခြင်းဖြစ်ပါတယ်။သဲတုံကြီးသဲတုံကြီးခုနှစ်ပါးဆိုတာကတော့နံပါတ်၁တပါးကတော့ယဟန်တို့တဲ့ချိုးမြတ်သောအယူသည်မည်တို့လျင်ဆင်းရဲကုန်ဆုံးရန်ဖြစ်သည်နည်းဆိုသောဤသာသနာ၌ယဟန်သည်တောတောင်သစ်ပင်ရင်စိတ်ငြိမ်ရန်အရာတစ်ခုခုကိုချင့်ကပ်လျက်ငါဤအတွင်းတန်တန်တွင်ဟုတ်တိုင်းမှန်စွာမသိမြင်နိုင်ကြောင်းဖြစ်သောစိတ်ထကြွမှုကိုမပယ်အပ်ဘဲရှိနေသလောလို့စဉ်ချင်းစဉ်းစားရမယ်တဲ့ကိုယ့်ကိုပြန်သုံးသပ်မယ်ပေါ့နော်သုံးသပ်တဲ့နောက်ကာမဂုံ၌စွဲညှိခြင်းသူတစ်ပါးကိုပျက်စီးစေလိုခြင်းထိုင်မှိုင်းခြင်းပူပန်ခြင်းတွေးတော့ယုံမာခြင်းများယုံမာခြင်းများဖြစ်ပေါ်နေသူသည်ထကြွသောစိတ်ရှိသူဖြစ်တယ်ဒါကိုလေကို့မှာရှိသလားကို့ကိုပြန်လဲပြီးတော့ဆင်ခြင်ရမယ်နောက်ဤလောကကိုကြံစီခြင်းအခြားသောလောကကိုကြံစီခြင်းတို့၌အလေချင်းအားဖြင့်ငင်းခုန်ခြင်းပြုနေသူတို့တဏ္ဍာ၌လဲတဲ့ထကြသောစိတ်ရှိသူများပင်ဖြစ်တယ်လို့မြတ်စွာဘုရားကမိန့်တော်မူတယ်အဲ့ဒါလို့လဲကိုယ့်ကိုယ်လဲသုံးသပ်ရမယ်ပေါ့အဲ့ဒီလိုသုံးသပ်ချက်ဒီမိမိတဏ္ဍာမှာထကြတဲ့စိတ်လဲမရှိကြောင်းသိမြင်ခဲ့ပြီဆိုရင်တဲ့ထိုယဟန်ဟာလောကမှာလွန်မြောက်ပြီးတော့ပုရုဇဉ်တို့နဲ့မဆက်ဆံတော့ပထမအရိယဉာဏ်ကိုရရောက်ပြီးဖြစ်လိမ့်မယ်လို့မြတ်စွာဘုရားကပထမဆုံးအရိယာဉာဏ်တစ်ပါးကိုစတင်ပြီးတော့လမ်းပြတော်မူတယ်ဤသို့စဉ်းစားဆင်ခြင်ရမယ်မိမိတဏ္ဍာမှာရှိလားမရှိဘူးလားကိုကိုယ်တိုင်ရောအခုသီလဝိတုဒ္ဓိဖြစ်ပြီးဒိဋ္ဌိဝိတုဒ္ဓိဖြစ်ပြီးကာယကံဝစီကံမနောကံရရှိတဲ့လတ်လပတ်တွေလည်းမျှစောတာသုံးတယ်သာသမိယတရား6ပါးနဲ့ပြည့်စုံပြီးတဲ့နောက်ပိုင်းမှာသင်ဟာသစ်ပင်ခြေရင်းတို့စိတ်ဉာဏ်အရတို့ချင်းကပ်တောတောင်တို့ချင်းကပ်ချင်းကမိတဏ္ဍမှာတကယ်ဟုတ်တိုင်းမှန်စွာယုံနန္ဒမသင်္ခါရတွေအပေါ်မှာဟုတ်တိုင်းမှန်စွာသိဖို့ရာထကြသောစိတ်တွေကိုဆုံးမပြီးတော့ပြုတင်နေဒါမှဟုတ်တိုင်းမှန်စွာယထာဘူတဉာဏ်တွေဖြစ်ပြီးတော့သင်ရဲ့ဘဝမှာဒါပရမဆုံးလောကကလွန်မြောက်တဲ့ပုရုဇဉ်တို့နဲ့မဆက်ဆံတဲ့ပထမအရိယာဉာဏ်ကိုရရှိလိုက်မယ်ဆိုပြီးတော့မြတ်စွာဘုရားကဆိုလိုခြင်းဖြစ်ပါတယ်။နောက်နံပါတ်2အရိယာဉာဏ်တစ်ပါးကတော့ယဟန်တို့သူမတစ်ပါးအရိယာတစ်ပြည့်သည်ငါကတဲ့အီအယူကိုမိဝဲပွားများ၍မျက်မှောက်ဒိဋ္ဌ
အေးမြငြိမ်းချမ်းခြင်းကိုရည်လို့ဟုစင်ကျင်သင့်တယ်စင်ကျင်ရမယ်ယင်းတို့စင်ကျင်၍မျက်မှောက်ဒိဋ္ဌအေးမြငြိမ်းချမ်းခြင်းကိုရရှိကြောင်းသိမြင်ခဲ့တော်ထိုပုဂ္ဂိုလ်ဟာထိုအရိယာတပည့်ဟာလောကမှာလွန်မြောက်ပြီးတော့ပုရုဇဉ်နဲ့မဆက်ဆံတဲ့ဒုတိယအရိယာဉာဏ်ကိုရရပြီးဖြစ်နေပြီလို့မြတ်စွာဘုရားကဆိုလိုခြင်းဖြစ်ပါတယ်အဲ့တော့ဒီမှာလဲစဉ်းစားစဉ်းရည်ကြည့်မယ်ဆိုရင်ကိုကိုတိုင်ကညတော့အကျင့်ကိုကျင့်နေကျင့်လိုက်တဲ့အချိန်မှာကိုကိုတိုင်ရဲ့အေးငိမ့်အင်းချမ်းခြင်းကိုမျက်မှောက်ဒိဋ္ဌကိုကိုတိုင်ညံနဲ့ပိုင်းခြားပြီးတော့သိမြင်သလားသိမြင်ပြီဆိုရင်တဲ့သင်ဟာလောကမှာလွန်မြောက်ပြီးတော့ပုရုဇဉ်နဲ့မဆက်ဆက်တဲ့ဒုတိယအရိယာဉာဏ်ကိုရရောက်ပြီးဖြစ်ပြီလို့မြတ်စွာဘုရားကလမ်းပြဟောကြားတော်မူပါတယ်နောက်နံပါတ်3အရိယဉာဏ်ကတော့ယဟန်တို့တဲ့ထိုမှတပါအရိယတပည့်သည်ငါဤအယူနှင့်တူသောအယူရှိသည့်ယဟန်ပုံနာတို့သည်ဤသာသနာမှပြင်ပ၌ရှိပါ၏လောလို့ဆင်ခြင်ရမယ်တဲ့ဆင်ခြင်ကြည့်ပါတဲ့ယင်းတို့ဆင်ခြင်၍ဤသာသနာမှပြင်ပ၌ထိုကဲ့သို့သောအယူနှင့်ပြည့်စုံသည့်ယဟန်ပုံနာများမရှိကြောင်းသိမြင်ခဲ့တော်ထိုအရိယာတပည့်ဟာလောက၌လွန်မြောက်၍ပုရုဇဉ်တို့နှင့်မဆက်ဆံသောတတိယအရိယာဉာဏ်ကိုတဲ့ရရောက်ပြီးဖြစ်နေပြီလို့မြတ်စွာဘုရားကဆိုလိုခြင်းဖြစ်ပါတယ်ဒါအစဉ်စဉ်အားဖြင့်ပေါ့နော်ကိုကိုတိုင်အရိယာဖြစ်သလားမဖြစ်သလားသောတာပန်ဖြစ်လားမဖြစ်လားဆိုတာကိုဒီအရေးအသွေးတွေနဲ့ဆင်ခြင်းဖို့မြတ်စွာဘုရားကဟောနေခြင်းဖြစ်ပါတယ်။နောက်လက်မှတ်၄ချက်ကတော့ယဟန်တို့ထိုမှတပါအရိယတပည့်သည်ငါကအပြစ်အဘတ်တစ်ခုသင်ရောက်ခဲ့တော့လင်းမြန်စွာကုစားဖြေပြောက်၍နောက်ထပ်လဲမကျွလုံမိအောင်စောင့်စည်းခြင်းဟူသောအမြင်ပြေဝပြီးသူတို့ဤဓမ္မရာသဘောနှင့်ပြည့်စုံပါ၏လောလို့ဆင်ခြင်ရမယ်တဲ့ဒါစရုပ်တအနေနဲ့ဆင်ခြင်ဖို့မြတ်စွာဘုရားကဟောတော်မူခြင်းဖြစ်ပါတယ်အဲ့ဒါလို့ဆင်ခြင်ကြည့်တဲ့အခါမှာဓမ္မရာသဘောနဲ့ပြည့်စုံကြောင်းသိမြင်တယ်ဆိုရင်တဲ့ထိုအရိယာတပည့်ဟာလောကမှာလွန်မြောက်ပြီးတော့ပုရုဇဉ်တို့နဲ့မဆက်ဆံတဲ့စရုပ်ထအရိယာဉာဏ်ကိုရရောက်ပြီးဖြစ်နေပြီလို့မှတ်ပါတဲ့မြတ်စွာဘုရားကနောက်နံပါတ်5အရိယဉာဏ်ကတော့ယဟန်တို့ထိုမှတပါအရိယတပည့်သည်ငါကသတင်းသုံးပေါ်တို့ဤကိစ္စကြီးငယ်၌ကြောင်းကြစိုက်နေရသည့်တိုင်အောင်ထိုမှုတို့မှမွေ့လျော်မနေဘဲမြတ်သောသီလတမာတိပညာရဆိုင်ရာအကျင့်တရား၌ထက်တန်သောငဲကွက်မှုရှိခြင်းဟူသောအမြင်ပြေဆုံးသူတို့ဤဓမ္မရာသဘောနှင့်ပြေဆုံးပါ၏လောဟု၍ဆင်ခြင်ရအောင်မဲ့တဲ့အဲ့တော့သတင်းသုံးမော်ရဲ့ကိစ္စကြီးငယ်အသွေးသွေးတွေကိုလည်းလှုပ်ပြီးတော့အဲ့ဒီကိစ္စကြီးငယ်အသွေးသွေးဒီနဲ့ပဲဟိုသာယာမဏိပဲနဲ့ညစွာဖျားရဲ့သီလတမာတိပညာဆိုတဲ့သိက္ခာ၃ရအပေါ်မှာထက်ထက်မြင့်မြင့်နဲ့ထက်တန်သောဝရိယနဲ့ကြိုးစားအားထုတ်ခြင်းဖြင့်ထိုဝေယဝစ္စပြုလုပ်ခြင်းအပေါ်မှာငက်ကွက်မှုမရှိဘဲနဲ့မိမိရဲ့တရားကိုလည်းဝေယဝစ္စအပေါ်မှာလည်းပြုလုပ်တယ်ဝတရားလည်းမပြက်ကွက်ရအောင်မိမိတရားအပေါ်မှာလည်းထက်တန်သောဝရိယလုံးလုံးနဲ့ကြိုးစားအားစိုက်ပြီးတော့အဲ့ဒီသဘောနဲ့ပြည့်စုံတာကိုမြင်မယ်ဆိုရင်လေတဲ့သင်ဟာတဲ့လောကမှာလွန်မြောက်ပြီးပုရုဇဉ်တို့နဲ့မဆက်ဆံသောပင်စမအရိယာဉာဏ်ကိုရရောက်ပြီးဖြစ်လေပြီဟုမှတ်ပါလို့မြတ်စွာဘုရားကမိန့်တော်မူပါတယ်နံပါတ်6အရိယာဉာဏ်ကတော့ယဟန်တို့ထိုမှတပါလေအရိယာတပည့်သည်ငါကမြတ်စွာဘုရားဤတရားကို
ဟောကြားသည့်အခါလူလူလားလားနားစိုက်နားယူခြင်းဟူသောအမြင်ပြည့်စုံသူတို့၏အင်အားနှင့်ပြည့်စုံပါ၏လို့ဟုဆင်ခြင်ရမယ်တဲ့အဲ့တော့တရားတော်တွေမြတ်စွာဘုရားရဲ့တရားတော်ကိုနားတဲ့အချိန်မှာယူယူသေးသေးနဲ့တရားတော်မြတ်ကိုနားကြားတယ်နားကြားတဲ့အင်္ဂါနဲ့ပြည့်စုံရဲ့လားတရားတော်ပေါ်မှာအဲ့လိုပြန်ဆင်ခြင်ကြည့်ပါတဲ့တကယ်လို့မြတ်စွာဘုရားရဲ့တရားတော်ဟောကြားတဲ့တရားတွေပေါ်မှာမြတ်စွာဘုရားတရားကိုတော်တိုင်းကဟောဟောတဆင်ဟောကြားသည်ပဲဖြစ်ဖြစ်မြတ်စွာဘုရားတရားပေါ်မှာယုံကြည်မှုတတ်တာတရားခိုင်မြဲပြီးတော့ယုံမတန်တရားကင်းစွာနဲ့ယိုယိုသေးသေးလေးလေးစားစားနဲ့နာကြားပါရဲ့လားကိုယ့်ကိုပြန်ပြီးတော့သုံးသပ်ကြည့်ပါတဲ့သုံးသပ်လို့တကယ်ကိုလဲယိုယိုသေးသေးမွန်မြတ်မြတ်ဥထိပ်ပန်ဆင်းပြီးတော့တရားတော်မြတ်ကိုလေးလာမှတ်သားနိုင်မယ်ဆိုရင်တဲ့နာကြားတဲ့ဆိုရင်သင်ဟာတဲ့လောကမှာလွန်မြောက်ပြီးတော့ပုရုဇဉ်တို့နဲ့မဆက်ဆံသောသတ္တမအရိယာဉာဏ်ကိုရရောက်ပြီးဖြစ်တယ်လို့မှတ်ယူလိုက်ပါတဲ့မြတ်စွာဘုရားက။နောက်နံပါတ်9ကတော့ယဟန်တို့ထိုမှတပါလဲအရိယာတပြည့်သည်ငါကမြတ်စွာဘုရားဤတရားကိုဟောကြားသည့်အခါအနိဋ္ဌဘေကိုအနိဋ္ဌဘေတွေကိုသိမြင်၍တရားနဲ့ရှင်သောဝမ်းမြောက်မှုကိုရာချင်းဟူသောအမြင်ပြည့်စုံပြီးသူတို့၏အင်အားနှင့်ပြည့်စုံပါ၏လောဟုဆင်ခြင်ရမယ်တဲ့မြတ်စွာဘုရားအဲ့တော့တရားတွေကိုပြန်ဟောသောပုဂ္ဂိုလ်ကိုပြောတာဖြစ်ပါတယ်တရားတွေကိုလေ့လာသင်ကြားတယ်သင်ကြားပြီးတော့ပြန်လည်ဟောကြားမယ်တဆင့်မြည်သည့်ပိဋကကိုမဆိုပေါ့နော်အ ਨੇ မြောက်ကိုဆိုလိုခြင်းမဟုတ်ဘူးမိမိပြန်ဟောကြားမယ်ဟောကြားတဲ့အချိန်မှာမြတ်စွာဘုရားဆိုလိုရင်းအနက်ဒိဋ္ဌိကိုကိုကိုတိုင်းဝမ်းမြောက်ဝမ်းသာနဲ့ပြည့်ပြည့်စုံစုံနားလည်သဘောပေါက်ပြီးမှပြန်လည်ဟောကြားတာဟုတ်ရဲ့လားဆိုလိုကတော့ autonomy လို့ခေါ်တဲ့မိမိအယူအဆနဲ့မဟောတဲ့အကြောင်းပေါ့နော်ဒါကိုဆိုလိုခြင်းဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရဲ့တရားပေါ်မှာမြတ်စွာဘုရားရဲ့ဆိုလိုရင်းအနိဋ္ဌိဘယ်ကိုမပြောက်ရအောင်ဓမ္မအန္တရာယ်လည်းမဖြစ်ရအောင်ဟောကြားတတ်တယ်ဆိုရင်နဲ့သင်ဟာအရိယာတပည့်တို့ဤလောက၌လွန်မြောက်၍ပုရုဇဉ်တို့နှင့်မဆက်ဆံသောတတ္ထမအရိယာဉာဏ်ကိုရရောက်ပြီလို့မှတ်ပါလောလို့မြတ်စွာဘုရားကဆိုလိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။အဲ့တော့ဒီအင်္ဂါ9ပါးနဲ့ပြည့်စုံတယ်ဆိုရင်အရိယာဉာဏ်9ပါးနဲ့ပြည့်စုံတယ်ဆိုရင်တဲ့ထိုသူဟာသောတာပတ္တိဖို့ကိုမျက်မှောက်ပြုပြီးဖြစ်တယ်လို့မှတ်ယူရမှာပါတဲ့မြတ်စွာဘုရားဒီအည်သွေးနဲ့ပြည့်စုံပြီပေါ့ဆိုလိုခြင်းကတော့သောတာပန်အင်္ဂါပေါ့နော်သောတာပန်ကြီးရဲ့အင်္ဂါ9ပါးလို့လေသောတာပန်ဖြစ်ကြောင်းအင်္ဂါ9ပါးလို့လေဆိုနိုင်ပါတယ်ဒီကောတံပိယတုတ်ကိုပြန်လဲပြီးတော့အနှစ်ချုပ်တင်ပြရမယ်ဆိုရင်ပုရုဇဉ်ယဟန်တွေမှာဖြစ်လေဖြစ်တာရှိတယ်ကိလေသာအဖြစ်ပေါ့နော်မနာလိုသဝင်တူစိတ်တွေလာဘတက္ကယတိလောကအပေါ်မှာမူတည်ပြီးတော့ဖြစ်ပေါ်လာတတ်တဲ့အကုသိုလ်တရားစိုးတွေဟာတန်ခါချင်းချင်းအိုးချင်းထားအိုးချင်းထိကျိုးချင်းထားကျိုးချင်းညှိတကဲ့သို့အမြင်ဤမတူဘဲနဲ့ကွဲပြားပြီးတော့တယောက်နဲ့တယောက်ခိုက်ရန်ဒေါသဖြစ်ကြမယ်ဒီလိုပဲကျွန်တော်တို့လူပုဂ္ဂိုလ်တွေမှာလည်းဒီတိုင်းပါပဲအတူတူနေကြတဲ့အခြေအနေများလဲဒီလိုမျိုးတွေတယောက်နဲ့တယောက်အမြင်တွေစောင့်သွားတဲ့အချိန်အမြင်တွေမတူကြတဲ့အချိန်မှာတကွဲတဲ့ပြားစီဖြစ်ကြတယ်ဆိုတာတော့အထူးပြောပွဲရာမရှိတော့ပါဘူးဒီလိုပါပဲပုရုဇဉ်ယဟန်တွေဆိုတာလဲဒီတိုင်းပါပဲအဲ့တော့အမြင်အားဖြင့်ပေါ့နော်ဒါကြောင့်မလို့မြတ်စွာဘုရားကသာသနာ့ရား6ပါးဟာယဟန်တွေမှာရှိတင်နေဖြစ်ကျင်ထားတဲ့ ਨੇ ရှိကိုလည်းရှိရမယ်ဒီသာရဏီယတရား6ပါးကင်းသွားသောအခါမှာခယံဒေါသတွေဖြစ်မယ်နှုတ်လန်ထိုးမယ်တယောက်နဲ့တယောက်ဇကနိုင်လူကြမယ်ပတ်ဝန်းကျင်မှာမကောင်းတဲ့ရင်တွေနဲ့ကြော်ကြားလာမယ်ဒီသဘောကိုလည်းယူပြီးတော့ကျွန်တော်တို့တွေ
အခုတရားဓမ္မတွေကိုသင်ကြားကြတယ်ဆိုတဲ့နေရာမှာလဲဒီသာသနီယတရား6ပါးဟိုသင်ကြားခြင်းကသိရခြင်းအပြင်မိမိတို့ပတ်ဝန်းကျင်မှာဆက်ဆံပေါင်းသင်းနဲ့အပေါင်းသင်းရိနေပတ်သက်လို့ပဲဖြစ်ဖြစ်ဓမ္မမိတ်ဆွေအချင်းချင်းဖြစ်ဖြစ်ဆက်ဆံရေးအရာမှာသာသနီယတရား6ပါးဟာမိမိရဲ့ပေဒံအဖြစ်ပေါ့နော်ပေဒံအဖြစ်အသုံးချမယ်ဆိုရင်အင်မတန်မှဒါအကျိုးတရားတွေများပြီးတော့အကျိုးတူတွေခံစားရမယ်အကုသိုလ်တွေကင်းမယ်လို့သုံးသပ်မိပါတယ်အဲ့တော့ယဟန်ချင်းချင်းအပြန်လန်ဂါရဝတရားမရှိတယ်ဆိုတာဒီသာသနီယတရား6ပါးကင်းခြင်းကြောင့်ဖြစ်တဲ့အတွက်ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာတွေကိုမထားနိုင်ကြဘဲနဲ့ခရယံဒေါသဖြစ်တဲ့အဆင့်ဒီရောက်ရတာဟာဒီမေတ္တာတရားတွေခေါင်းပါမှုပေါ့နော်ခေါင်းပါမှုတွေကြောင့်နောက်ပစ္စည်းလေးပါးပေါ်မှာလဲစင်ကျင်ပြီးတော့တိမနဲ့တူကမြတ်မြတ်တတခွဲဝေသုံးဆွဲမှုမရှိဘဲနဲ့ဒါသာဓုညီမြတ်မဖြစ်တဲ့အချိန်ကာလမျိုးမှာလဲဒီလိုပြဿနာတွေဟာထင်ရှားရှိလာနိုင်တာကိုလဲတွေ့မြင်ရပါတယ်ဒါလေးကိုလဲကျွန်တော်တို့လူပုံကူများအနေနဲ့မိမိရဲ့ပတ်ဝန်းကျင်တွေဘက်မှာရရှိလာတဲ့ဒီတံဝေကညံလေးတွေဟာဒီတုတ်တော်ကိုလေ့လာခြင်းအပြင်ထင်ရှားစေနိုင်ပါတယ်။နောက်တမာစီကိုဖြစ်စေတဲ့သီလလို့ဆိုလိုက်တဲ့ချိန်မှာလဲဘောသီလဝန္တပုံကူတွေဖြစ်ဖို့ဖြစ်မှသာလျင်တမာတိကိုဖြစ်စေတယ်ဆိုတာကိုလည်းစင်ကြင်မိသလိုကျွန်တော်တို့သင်ကြားထားတဲ့ပညာအသိနဲ့သုတမယဉာဏ်ဤစိညာမယဉာဏ်ကိုရောက်ဖို့အတွက်ကိုကိုယ်တိုင်းတမာတိဖြစ်ဖို့အတွက်သီလတွေစင်ကြယ်ဖို့ဘလောက်ထိကိုယ်မှာစောင့်ထိန်ဖို့လိုအပ်တယ်လဲစောင့်စည်းဖို့လိုအပ်တယ်လဲဆိုတာလေးကိုလည်းစင်စင်ဒီတုတ်တော်ကိုလေ့လာခြင်းအပြင်စင်ကြင်မိပါတယ်အမြင်စင်ကြယ်ခြင်းအပြင်ဒိဋ္ဌိဝိတုပိအနေအပြင်ကြည့်မယ်ဆိုရင်လဲအထူးပြောပွရာမလိုတော့ပါဘူးအဲ့တော့အမြင်မမှန်သေးတော့အထင်မှားအမြင်မှားတွေနဲ့ကျွန်တော်တို့တွေစာသည့်အသည့်နဲ့ပဲတွားနေကြတဲ့အပေါ်မှာတချို့အကြောင်းအရာလေးကိုကျွန်တော်တို့တွေဟုတ်တိုင်းမှန်စွာမသိမြင်နိုင်သေးတဲ့အတွက်ဒိဋ္ဌိဝိတုဒ္ဓိမဖြစ်သေးဘူးဒိဋ္ဌိဝိတုဒ္ဓိဖြစ်အောင်သီလကိုအခြေခံတမာရီကိုအခြေခံပြီးဒိဋ္ဌိဝိတုဒ္ဓိဖြစ်ဖို့အတွက်ကျွန်တော်တို့တွေအများကြီးဒီသုတ်တော်ကိုလေးလာခြင်းအပြင်အများကြီးစူးစမ်းရမယ်လို့ကျွန်တော်ကတော့ကိုယ့်ကိုယ်ပြန်လဲဆင်ခြင်သုံးသပ်မိပါတယ်ဘောလို့သောတာပန်ဖြစ်ဖို့အတွက်ဆိုရင်ညာတော်အပြင်ကျွန်တော်တို့တွေအခုရည်ရွယ်ချက်တွေရှိကြမှာပါဓမ္မမိတ်ဆွေများရောယဟန်ရှင်လူများရောအကုန်လုံးဒီဘဝမှာအာမခံချက်ရရှိပြီးတော့တန်တရားကိုဖြတ်သန်းခြင်းနဲ့ရည်ရွယ်ချက်တွေလည်းရှိကြမှာပါအဲ့တော့ကျွန်တော်မှာတော့ဒီရည်မှန်းချက်ကြီးတစ်ခုရှိပါတယ်ဒီအရိယာဉာဏ်ခုနှစ်ပါးကိုဖတ်ရှုလိုက်ရလေ့လာခြင်းအပြင်မိမိကိုမိမိပြန်လဲဆင်ခြင်သုံးသပ်မေးမြန်းမိပါတယ်အများကြီးဆောင်ရွက်ဖို့လူအသေးချောင်းကိုလည်းကိုယ့်ကိုယ်တန်ဝေကလည်းဖြစ်မိသလိုဓမ္မမိတ်ဆွေများအနေနဲ့လဲဒီအရိယာဉာဏ်ခုနှစ်ပါးအရိယာဖြစ်ချောင်းအင်္ဂါခုနှစ်ပါးကိုလည်းလေလာခြင်းအပြင်မိမိဘဝကိုလည်းဒီဘဝမှာတင်အရိယာမဉ္ဇဉ်ခုနှစ်ပါးနဲ့ပြည့်စုံနိုင်ကြပါစေကြောင်းပြောကြားရင်းဆုတောင်းရင်းနဲ့ဤသုတ်တော်ကိုဒီမှာပဲဒီကုန်းကံပအဆုံးသတ်ပါလိမ့်ခင်ဗျာအားလုံးကျမ်းမာအန္တာကြ၍အရိယာဉဏ်ခုနှစ်ပါးနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမကောင်းတောင်းရပါတယ်သာဓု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 အာဒီလေးစားအပ်ပါတော့ဆရာကြီးဦးမြင့်ဦးမြင့်ဆုံးနဲ့နိကာယဝေဒကိုသင်တန်းသူသင်တန်းသားတို့ခင်ဗျာယခုအခါနိကာယဝေဒကိုသင်တန်းအားသင်ချားဖို့ချမှုပြီးဆုံးပြီဖြစ်ပါသဖြင့်ဗုဒ္ဓသာသနာစိရံတိတ်တုသုံးတဲ့ရုပ်ဆိုယူခန္ဓာပေဝေခြင်းများပြုလုပ်ကခန္ဓာကိုယ်သိပြီးလေးစားယူသည်ဆိုကြ
ဘုရားတန်ခိုးတော်ကိုသာသနာ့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 ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးချမ်းသာပါခင်ဗျာကျေးဇူးချမ်းသာပါစီကျေးဇူးနဲ့ပြပါစီခင်ဗျာငုံလာငုံလာ